မင်္ဂလာပါဒီတစ်ပတ်အတွင်းမြန်ကန်ကနေလို့အကြောင်းအရာများဆွေးနွေးมาပါလေရှင့်ဒီနေ့ကတော့ကျွန်တော်ရွေးထားတဲ့ခေါင်းစဉ်ကတော့ဘီူရိုကရေစီမှတ်စုပေါ့ဒီခေါင်းစဉ်ကိုတရားမပြောခင်မှာတော့ကျွန်တော်ဘက်ကမေးခွန်းတစ်ခုတော့ပြန်ရှိလာတယ်အဲ့တော့ဘီူရိုကရေစီဆိုတဲ့အတုံးနှုံးကိုကြားလိုက်တဲ့အချိန်မှာမပပဘလို့ခံစားမိလဲဘာကိုသွားမြင်မိလဲပေါ့အဲ့ဒါလေးတခြားတော့ရှင်းပြပေးလို့ရမလားကျွန်မအနေနဲ့ပြောရမယ်ဆိုရင်ဒါဘီူရိုကရေစီဆိုတာကစောက်ကြီးဆန်တဲ့လူကိုပြောတယ်လို့ဟိုမြင်မိတယ်ပေါ့နော်အကြောင်းအရာတစ်ခုခုကိုလောက်ရမယ်ဆိုရင်ထိထိမိမိမလုံနိုင်မနဲ့ဒါပဲဒါသွားမယ်တော့ step by step အဲသွားတဲ့အဆင့်မျိုးကိုဘီူရိုကရေစီလို့ခေါ်တယ်လို့ထင်နေရှင်ဘီူရိုကရေစီရဲ့ဒီအထိပ်မဲ့ဖွင့်ဆိုချက်ထဲမှာဒါမျိုးလည်းတစ်ခုပါတာပေါ့အလွယ်ဆုံးရှင်းပြရမယ်ဆိုရင်တော့ဘီူရိုကရေစီဆိုတာရွေးကောက်တင်မြှောက်ထားတာမဟုတ်တဲ့အစိုးရအရာရှိတဲ့အဖွဲ့တွေပါမယ်အုပ်ချုပ်ရေးမူဝါဒတွေကိုချမှတ်တဲ့အဖွဲ့တွေဖြစ်မယ်နောက်တစ်ခါကျတော့အထူးပြုလုပ်ငန်းတွေအဲ့ဒါတွေတာဝန်ထမ်းဆောင်မှုတတ်မှတ်ထားတယ်စည်းကမ်းလိုက်နိုင်ရမယ်နောက်တစ်ခါကျတော့အာဏာပိုင်အစင်းစင်းနဲ့အုပ်ချုပ်တဲ့အစိုးရပုံစံဒါကတော့ဘီူရိုကရေစီကိုပုံဖော်ထားတဲ့ပုံစံဒါမဲ့ခုနတခြားအသေးပဲမှာလည်းဘလို့ရှိလဲဆိုတော့တရင်ဝင်တော့ formal system ထဲမှာသွားရတယ်ခုနကျူးနေစနစ်ပေါ့ကိစ္စရက်သေးသေးလွယ်လွယ်ကူကူရှင်းရှင်းလေးကိုမရှုပ်ရှုပ်အောင်သွားရတဲ့ format တွေ procedure တွေပါရင်းနဲ့လက်ပတ်နေတဲ့ကျူးနေစနစ်နောက်တစ်ခါကျတော့လူတချို့ကဒါပွာယောင်းယောင်းအယမ်းဖြစ်နေတယ်လို့ထင်ကြတဲ့အစိုးရအုပ်ချုပ်ရေးစနစ်ဆိုတာကတကယ်တမ်းက bureaucracy ဆိုတာသူ့အသေးပဲတမချက်ကဒီလိုရှိပေမဲ့လူတွေနားလည်ထားတာတခြားအသေးပဲဖြစ်နေတယ်ပေါ့နော်ခုနမပပပြောသလိုပဲစောက်ကြီးဆန်တယ်လို့ပြောရင်တော့လူတွေက bureaucracy နဲ့ပတ်သက်လာရင်သူ့ရဲ့စိတ်ခံစားချက်ကအကောင်းမြင်တာတည်းနည်းနည်းလေးအဆိုးမြင်ဘက်ကိုပိုခဲ့တယ်လို့ကျွန်တော်တို့သတ်မှတ်နိုင်တယ်။ဒါပေမဲ့ဒီနေ့မှာတော့ဘီူရိုကရေစီရဲ့တကယ်လုပ်ငန်းဆောင်တာကဘာတွေလဲ။ဘီူရိုကရေစီဆိုတာဘာလဲဆိုတာကျွန်တော်ရှင်းပြချင်တာပေါ့နော်။ဘီူရိုကရေစီဒီအရက်ဖက်ဝန်ဆောင်မှုတွေပေးဖို့အထူးသဖြင့်တော့ civil service ပေါ့။အမြင်နဲ့ဝန်ထမ်းတွေရှိမယ်။နောက်တစ်ခါကျွမ်းကျင်သူတွေပါပါဝင်ဖွဲ့စည်းထားမယ်။အစိုးရတရက်ရဲ့အုပ်ချုပ်မှုအစိတ်ပိုင်း။အစိုးရတရက်မှာဘီူရိုကရေစီစနစ်ဆိုတာရှိကိုရှိတယ်သုံးကိုသုံးတယ်။ဘာတွေလုပ်ရမလဲဆိုတော့အစိုးရရဲ့နိုင်ငံရေးမူဝါဒတွေဥပဒေတွေနဲ့အညီနိုင်ငံတော်အုပ်ချုပ်ရေးကိုစီမံဆောင်ရွက်ရမယ်။နိုင်ငံရေးသမားမဟုတ်ဘူး။နောက်တစ်ခါကျတော့နိုင်ငံရေးအရဘယ်မလိုက်တဲ့အမြင်နဲ့ကျွမ်းကျင်မှုအပြည့်ရှိတဲ့အရာဖက်ဝင်ဆောင်မှုအဲ့ဒီနေရာမှာကျွန်တော်တခုပြောချင်တာနိုင်ငံရေးသမားမဟုတ်အောင်ဘီူရိုကရေစီထဲမှာနိုင်ငံရေးအရလည်းဗန်မလိုက်အောင်အဲ့တော့ဘီူရိုကရေစီရဲ့အရေးသွေးနဲ့ဆွမ်းဆောင်ရည်ဟာနိုင်ငံတော်ရဲ့အုပ်ချုပ်မှုအဆင့်တန်းကိုထိန်းချုပ်စေတယ်ဘီူရိုကရေစီကဘာလုပ်ဖို့လိုအပ်လဲဆိုညွှန်မှန်းရလဒ်တွေရှိတယ်နောက်တစ်ခါအရာတွေကိုပြီးပြည့်စုံအောင်ဆောင်ရွက်နိုင်ဖို့လိုအပ်တယ်လူတော်တော်များများကဘီူရိုကရေစီကိုအနှုတ်လက္ခဏာဆောင်အမြင်နဲ့မြင်ရပေမဲ့တကယ်တမ်းကတော့အစိုးရတစ်ဖွဲ့အတွက်ဘီူရိုကရေစီဆိုတာမရှိမဖြစ်လိုအပ်တယ်အကျိုးရှိရှိအသုံးချနိုင်ဖို့ပဲလိုတာပေါ့နော်နောက်နည်းနည်းထပ်ပြီးတော့အခြေချက်ပြီးရှင်းမယ်ဆိုရင်ဘီူရိုကရေစီသာရှိပြီဆိုရင်တော့ဘီူရိုကရက်ဆိုတာလည်းရှိလာတာပေါ့လူတွေအပြင်မှာကြားဖို့ကြားလိုက်မှာဟာဒီလူကြီးကတော့ဘီူရိုကရက်ကြီးပဲကွာဘီူရိုကရက်ဟာဘီူရိုကရေစီစမ်းတယ်တခါတရံကျတော့အဲ့ဒီဘီူရိုကရေစီရန်ရဲထဲမှာဝင်နေတဲ့သူတွေကိုယ်တိုင်ကဟာဒီဘီူရိုကရေစီရန်ရဲကြီးကဘလို့ဖြစ်တယ်ဘာဖြစ်တယ်ပြောရကြတယ်အဲ့တော့ဒီနေ့ဒီအသေးပဲရှင်းပြပေးမယ်အဲ့တော့ဘီူရိုကရက်လို့ဘယ်လူတွေကိုခေါ်နိုင်လဲဆိုတော့အစိုးရအဖွဲ့တွေပါမယ်ပြည်ထောင်စုအဆင့်ပါမယ်ပြည်နယ်အဆင့်ပါမယ်တိုင်းအဆင့်တွေပါမယ်ခရိုင်တွေပါမယ်နောက်ဆုံးစီမံတာယာကြီးပေါ့ municipal level စီမံတာယာကြီးအဆင့်တွေနောက်တစ်ခါကျတော့ပုဂ္ဂလိက corporation ကြီးတွေမှာတော့မအဖွဲ့အစည်းအရင်ကြီးမားလာလာလေအလုပ်လုပ်ဆောင်နေတဲ့အဆင့်မြင့် manager တွေကနေပြီးတော့နောက်ဆုံးအောက်တန်းကစီးရေးစကြီးဝန်ထမ်းတွေအထိပါဝင်နေဒါပေမဲ့ bureaucracy ထဲမှာဘာဖြစ်တယ်လဲဆိုတော့ခက်ခက်ခဲခဲနဲ့ရှေ့ရှေ့ကြာကြာဖြေရတဲ့ပုံစံတွေအချင်းကြတာမြင့်မြင့်တန်းစီဆောင်ဆိုင်ရတဲ့ကိစ္စရတဲ့အထူးသဖြင့်တော့ဒီလိုက်လျောညီတွေမဖြစ်ဘဲနဲ့ဂရုဏာမထားတဲ့ဝန်ထမ်းတွေပေါ့အဲ့ဒါတွေကြောင့်ပဲ bureaucracy ဟာအနှုတ်လက္ခဏာဆောင်နေလို့လူတွေတော်တော်များများသတ်မှတ်ကြတယ်အပြင်မှာလည်းလူတော်တော်များများဒီတိုင်းခံစားကြတာအိုးဒါသူတို့မှားတယ်လို့ကျွန်တော်တို့ပြောရတာခင်းရင်နဲ့အဲ့တော့နောက်တစ်ချက်ကဂျိုးနီစနစ်ပေါ့အင်ပါတာမှာလွယ်ကူရှင်းလင်းတဲ့လုပ်ငန်းစဉ်တစ်ခုအတွက်ကိုဆာဗစ်ဆောင်ရည်အများကြီးဖြည့်နေရတယ်ဥမာဆိုကြပါစို့ဒီအလုပ်လုပ်နေတဲ့ထိုင်ခုံတစ်လုံးကျိုးသွားတယ်ဒါပေမဲ့အဲ့ထိုင်ခုံတစ်လုံးကျိုးတာကိုကျွန်တော်တို့ဝယ်ရမယ်ဆိုရင်အလုံးလုံးလောက်ရရင်ငွေထုတ်ဝယ်ရဆိုရင်နှစ်ရက်သုံးရက်နဲ့ပြီးရမယ့်ကိစ္စဟာဆာဗစ်ဆောင်ရည်အဆင့်တင်ရင်နဲ့တစ်ပတ်ကနေတစ်လတွေပိုင်းကြာသွားတာမျိုးအဲ့ဒါမျိုးဂျိုးနီစနစ်လို့ခေါ်တာအဲ့တော့အဲ့လိုမျိုးစီမံစည်းကမ်းအဆင့်တင်နေဆာဗစ်ဆောင်ရည်အဆင့်တင်နေဖြစ်ရတဲ့အတွက်ကြောင့်ဘီူရိုကရေစီနဲ့ပတ်သက်လာရင်လူတွေရဲ့အနှုတ်လက္ခဏာဆောင်တဲ့အမြင်တွေမြင်လာတာလည်းဒါအံ့ဩစရာတော့မဟုတ်ဘူးပေါ့နော်နောက်တစ်ချက်ကတော့ဒီဂျိုးနီစနစ်ကြောင့်ဘီူရိုကရေစီကထောက်ပြစရာဖြစ်တယ်ဒါပေမဲ့တစ်ဖက်မှာလည်းကြီးမားတဲ့အစိုးရရန်ရာကြီးမဖြစ်မနေလက်ပတ်ဖို့ဆိုလို့ရှိရင်ဒီဘီူရိုကရေစီကအုပ်ချုပ်ရေးရန်ရာသည်တုံးကိုတုံးရတယ်မတုံးလို့မရအောင်ကောင်းခြင်းနဲ့ဆိုခြင်းနှစ်ခုလုံးကဘီူရိုကရေစီထဲမှာရှိနေတယ်အဲ့ဒါကိုထပ်ပြီးရှင်းပြမယ်ဆိုရင်တမိုင်းကြောင်းအရာတော့ဘီူရိုကရေစီဆိုတာရွေးကောက်ခံမဟုတ်တဲ့အရာရှိတယ်ဆိုလိုတာကကျွန်တော်တို့ရွေးကောက်ပွဲနဲ့တက်တဲ့အမှတ်တွေလိုမျိုးမဟုတ်ဘူးရွေးကောက်ပွဲနဲ့မလာဘူးဌာနဆိုင်ရာဝန်ထမ်းတွေကစီမံခန့်ခွဲတဲ့အစိုးရအုပ်ချုပ်ရေးဖြစ်မယ်ဒီနေ့မှာတော့ဒီအများပိုင်းဖြစ်ဖြစ်ပုဂ္ဂလိကပိုင်းဖြစ်ဖြစ်ပေါ့လေကြီးမားတဲ့အဖွဲ့အစည်းကိုစီမံအုပ်ချုပ်တဲ့အုပ်ချုပ်ရေးစနစ်ဘီူရိုကရေစီသုံးရတာပဲ။ဘာကြောင့်လဲဆိုတော့လူအများကြီးဖြစ်လာတဲ့အခါမှာဒီလူအများကြီးကိုပုံစံတကျအုပ်ချုပ်ဖို့အတွက်ဘီူရိုကရေစီစနစ်ကိုသုံးဖို့သုံးရတယ်။အဲ့တော့ဘီူရိုကရေစီစနစ်မှာအဓိကပြဿနာနှစ်ခုရှိတယ်။ပထမတစ်ချက်ကတော့ဘီူရိုကရက်တွေကကိုယ်ပိုင်အုပ်ချုပ်ခွင့်ရတယ်လားပေါ့နော်။ autonomous ကိုယ့်ရဲ့ချမှတ်ထားတဲ့လုပ်ငန်းပိုင်တွေမှာကိုယ့်အကူ service လုပ်တယ်လား။ဒါမှမဟုတ်ဒီနိုင်ငံရေးခေါင်းဆောင်တွေရဲ့လုပ်ငန်းဆောင်တာတွေပေါ်မှာဓာတ်ရိုက်တောင်းခံနေလားဆိုတော့ဒါကပထမပြဿနာ။နောက်တစ်ချက်ကတော့
ယူရိုကရက်တွေရဲ့အပြုမူဟာဥပဒေရဲ့ပေးထားချက်တွေအတိုင်းတင်းတင်းကြပ်ကြပ်လိုက်နာတင်တယ်ခုနပြောသလိုပေါ့စီမင်းစည်းကမ်းချပြီးသားပြီးဆိုအဲ့ဒီစီမင်းစည်းကမ်းဘောင်အတိုင်းလွယ်လွယ်ကူကူလောက်ရမှာကိုသိနေပေမဲ့စီမင်းစည်းကမ်းတိုင်းမပြုတ်နေလိုက်နာမျိုးတွေရှိတယ်ယူရိုပစ္စည်းမှာအဲ့တော့ဒီတိုင်းလိုက်နာတင်သလားဒါမှမဟုတ်အခြေအနေမျိုးမျိုးမှာပြောင်းလဲပြီးတော့တင့်လျော်တဲ့ဖြည့်ရှင်းနည်းတွေဒါတွေကိုအတိုင်းအတာတစ်ခုထိလွတ်လွတ်လပ်လပ်သုံးဆက်ခွင့်ရှိသလားဒါကယူရိုပစ္စည်းမှာရှိတဲ့ပြဿနာအခုချိန်ထိတော့ဒါကိုပညာရှင်တွေကြားထဲမှာအငင်းပွားနေကြစေအဲ့တော့ယူရိုပစ္စည်းကိုပုံသေးသုံးတဲ့လူရှိသလိုအပြောင်းလဲနဲ့သုံးနေကြတဲ့လူလည်းအများကြီးပေါ့နော်ဒါကတော့လက်ရှိမှာဘယူကီစီရဲ့ကြုံတွေ့ရတဲ့လက်ရှိပြဿနာနှစ်ခုပေါ့ဘယူကီစီတမိုင်းကြောင်းလေးနည်းနည်းလေးပြောမယ်ဆိုရင်တော့ဘယူကီစီဆိုတဲ့ဝေါ်ဟာရာက18ရာစုအလယ်ပိုင်းလောက်မှာစပြီးပေါ်ပေါက်လာခဲ့တာသူကဘလို့ဖွင့်ဆိုထားလဲဆိုတော့ systematic ပေါ့နော်စနစ်တကျနဲ့တတ်သမှတ်ထဲဒီ formula ဖြစ်တဲ့အုပ်ချုပ်ရေးစနစ်တွေထက်အများကြီးဆောပါတယ်သူကစာရေးတဲ့အတက်က BC 3500လောက်မှာစပေါ်ခဲ့တယ်။နောက်တစ်ခါမှတ်တမ်းထောက်ထားတွေအသုံးပြုတာပေါ့နော်။အဲ့ဒီစာရေးခြင်းအတက်နဲ့မှတ်တမ်းထောက်ထားအသုံးပြုစကာလာစပြီးတော့အုပ်ချုပ်ရေးစနစ်အတွက်အရေးကြီးတဲ့ဒီဘယူရိုကရေစီပေါ်ထွန်းရေးပေါ့။အဲ့ဒီဘယူရိုကရေစီကအဲ့ဒီချိန်မှာပေါ်ထွန်းမှုတွေအဓိကအစပထမခြေလှမ်းဖြစ်သွားခဲ့တယ်။ဘယူရိုကရေစီနဲ့ပတ်သက်လာရင်တော့ဒီတရုတ်နိုင်ငံရှင်မင်းဆက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင် BC 211နဲ့206လောက်မှာပေါ့။ဒီအခရစ်ကဘာလို့ခလိုက်လဲဆိုတော့ဗရင်မင်းမြတ်တဦးတည်းအုပ်ချုပ်တာတဲ့သူရွေးချယ်ပြီးတော့ခန့်အပ်ထားတဲ့အရာရှိတွေမှာသူအခွင့်အာဏာတွေပေးရခဲ့တယ်တဦးတယောက်တည်းတဦးဆာမိုင်းဆိုတဲ့ဗြိတိန်ပုံစံကိုအဆုံးတက်ပြီးတော့ဘုံချုပ်ကံမှုရှိတဲ့ဘယူရိုကရေစီပုံစံကိုအစားထိုးလိုက်တယ်အဲ့တော့ဘယ်သူပါလာမလဲဆိုတော့အီကရစ်မင်းပါမယ်အကြံပေးတွေပါမယ်သူအကြံပေးတွေနဲ့တိုင်ဝိုင်းထားတဲ့တခြားပညာရှင်တွေပါလာမယ်သူတို့ပေါင်းစပ်ဖန်တီးထားတဲ့အစိုးရပုံစံအဲ့ဒီအစိုးရပုံစံရဲ့ကောင်းမွန်မှုနဲ့ဒီအတုံးကြမှုကြောင့်နောက်ပိုင်းမင်းဆက်တွေကသူတို့အစိုးရဖွဲ့စည်းတည်ဆောက်တဲ့နေရာမှာတော်တော်များများအထုံပြုခဲ့ကြရတယ်နောက်တစ်ခါကျတော့ဒီဘယူရိုကရေစီမှာဘာအရေးကြီးတာလဲဆိုတော့ပြောင်းလဲလာတဲ့လူဖွဲ့စည်းမှာအရေးရှင်းရှိတဲ့ပုံကိုယ်တွေကိုပို့ပြီးတော့လွယ်လွယ်ကူကူဖော်ထုတ်နိုင်တဲ့အတွက်ကြောင့်ဒီဘယူရိုကရေစီစနစ်အောင်မှာအစိုးရတွေကကြီးထွားလာခဲ့ကြတယ်။တရုတ်မှာကျတော့ဘယူရိုကရေစီအပြင်သူတို့တုံးရတာနောက်တစ်ခုရှိတာပေါ့နော်မရီဒိုကရေစီလူတော်ရွေးထုတ်တာပေါ့။အဲ့ဒီလူတော်ရွေးထုတ်ဖို့တည်းဆိုသူတို့မှာအမကူတရုတ်ကားတွေချင်းသိပါလိမ့်မယ်။သူကပညာရှင်တွေဆောင်ရွက်ဝဲရှိတယ်။အမစစ်သူကြီးတွေဆိုရင်သူလေးပြငါးပြအတက်တွေကိုစစ်ဆေးတာမျိုးရှိတယ်။အဲ့ဒီဆောင်ရွက်ဝဲတွေကိုဝင်ဖို့အတွက်ကန့်သက်ချက်တော့မရှိဘူး။ဘသူမဆိုဝင်ပြိုင်ခွင့်ရှိတယ်။အဲ့ဒီထဲကမှတော်တဲ့လူကိုသူကရွေးထုတ်တာပေါ့။အဲ့တော့တော်တဲ့လူကိုနေရာပေးခြင်းပေးခြင်းနဲ့ဒီဘယူရိုကရေစီနဲ့ခုနပြောတဲ့မရီဒိုကရေစီပေါင်းစပ်ရင်လည်းတရုတ်နိုင်ငံရဲ့ရှေးအင်ပါယာကြီးတော်တော်ကြီးကြီးထွားလာခဲ့တာပေါ့လေဒါကတော့ဒီဘယူရိုကရေစီရဲ့တမိုင်းကြောင်းလေးပေါ့ဘယူရိုကရေစီဆိုတာဘာလဲဆိုတာလည်းသိပြီဘယူရိုကရက်ဆိုတာလည်းဘာလဲသိပြီတမိုင်းကြောင်းလည်းသိသွားပြီအဲ့ဒါဆိုဘယူရိုကရေစီဘလို့အလုပ်လုပ်လဲအဲ့ဒါလေးဆွေးနွေးကြည့်တာပေါ့တော်တော်များများကဘယူရိုကရေစီလို့ပြောလိုက်ရင်ဖပပပြောသလိုပဲစီစနစ်နဲ့သွားတယ်အော်ဒီမှာဘယူရိုကရေစီမှာဒီတန်းစီဆောင်ရတဲ့အချိန်ကြာကြီးဖောင်နေဖြစ်ရတယ်ချက်ချင်းအလုပ်ကမပြီးဘူးဆိုတဲ့ဟာတွေမြင်ရတယ်ဒါပေမဲ့အဲ့ဒီဘယူရိုကရေစီစနစ်မှာပဲဘာတွေလုပ်တယ်သူရဲ့ function တွေဘာလဲဆိုတော့ကျွန်တော်တို့လေ့လာကြည့်တာပေါ့အဓိကကတော့ဝိသေသလက္ခဏာပေါ့နော်သူ့မှာတော့ hierarchy လို့ခေါ်တယ်အဖွဲ့အစည်းထဲမှာရှိတဲ့အထက်အောက်ပုံစံတွေဖွဲ့စည်းထားတယ်အနေဆုံးဝန်ထမ်းကနေအမြင့်ဆုံးအမှုဆောင်အရာရှိထိအဆင့်သက်လိုက်သွားတယ်အပေါ်ကပေးလိုက်တဲ့အမိန့်အာဏာအောက်ခြေကိုဆင်ခဲဆင်ခဲသွားတယ်ဒါကတော့ဘယူရိုကရေစီမှာ hierarchy တည်မရှိမဖြစ်ပေါ့တုံးရတာပဲအစင်တိုင်းအတွက်ကသူကယာရုအာဏာနဲ့တာဝန်ရှင်းရှင်းလင်းလင်းခွဲပေးထားတယ်ဥပမာဆိုပါစို့စရေးဝန်ထမ်းဆိုရင်သူ့ရဲ့လုပ်ပိုင်ခွင့်ကပါပေါင်းရပါလားသူရပိုင်ခွင့်ရပါအမြင့်ဆုံး CEO ကိုကြရင်သူရဲ့အာဏာပါလုပ်ပိုင်ခွင့်ရပါဒါမျိုးအဲ့တော့ဘယူရိုကရေစီရဲ့အနှစ်သာရတဲ့ hierarchy ဖြစ်တယ် hierarchy မှာပဲအဆင့်လိုက်ပြီးကြအဆင့်တွေရှိနေကြတယ်အဆင့်တိုင်းယာရုတိုင်းအတွက်အဆင့်လူယာရုလူမှာသူကခုနပြောလုပ်ပိုင်ခွင့်နဲ့ခံစား권တွေအတူတူကြရမယ်အောက်ခြေကိုအထက်ကနေအုပ်ချုပ်တယ်အဲ့ဒါဒီဘယူရိုကရေစီရန်နေရာရဲ့အဓိကအနှစ်သာရပဲစင်ကဲတိရှိတယ်ပေါ့နော်အဲ့တော့ခုနပြောလို့ hierarchy ဖြစ်တဲ့အတွက်ကြောင့်ဆုံးဖြတ်ချက်ချပိုင်ခွင့်အာဏာဟာလေအဆင့်တွေဖြတ်ရတယ်ကနကျွန်တော်ပြောသလိုပါလုပ်ငန်းတွေတည်တည်လေးတစ်ခုအောင်မြင်ပြီးမြောက်ဖို့အတွက်ဟိုးအထက်ဆုံးလေးသွားရတာမျိုးဖြစ်သွားနိုင်တယ်။အဲ့တော့ဒါကြောင့်မလို့ခုနပြဿနာဖြစ်တဲ့စီမင်းစည်းကမ်းတွေတိုင်းအတိအကျလိုက်နာတင်သလား။ပြောင်းလဲလာတဲ့အခြေအနေတွေပေါ်မူတည်ပြီးအပြောင်းလဲနဲ့ကျင့်သုံးတင်သလားဆိုတဲ့ပြဿနာအဲ့ဒီမှာပေါ်လာတာပေါ့နော်။အဲ့တစ်ခုတော့ရှိတယ်။ပြဿနာတွေဖြေရှင်းတဲ့နေရာမှာဘယူရိုကရေစီဟာဒီမိုကရေစီနည်းလမ်းကြောင်းမှမတော်ဘူး။ဒါဒီအတိအကျအရေးကြီးဆုံးချက်။အမိန့်အာဏာနဲ့ချမှတ်ထားတဲ့အတိုင်းအတိအကျပဲကျင့်သုံးတယ်။ဒီလူတယောက်ကိုအပြစ်ပေးဖို့အတွက်လက်ညှိုးထောင်မဲ့ခွဲတွေပါလည်းမရှိဘူး။ဒါဒီဘယူရိုကရေစီမှာရှိတဲ့အနှစ်သာရ။ဒါပထမအချက်ပေါ့ဟာခီဒုတိယအချက်ကတော့ဒီဝိသေသလက္ခဏာမှာ formal rule ပေါ့ချမှတ်ပေးထားတဲ့တရားဝင်စီးနင်းစည်းကမ်းတွေကိုအမြဲတမ်းလိုက်နာရတယ်။ဘယူရိုကရေစီလုပ်ငန်းစဉ်တွေအားလုံးဟာတရားဝင်ချမှတ်ထားတဲ့စည်းကမ်းအောက်မှာပဲအလုပ်လုပ်တယ်။ကျင်းဝတ်တွေစည်းကမ်းတွေအဲ့ဒါတွေကိုမဖြစ်နေလိုက်ပါဆောင်ရရတယ်။အဲ့တော့ဘာဖြစ်လာလဲဆိုတော့ဌာနရင်းစည်းကမ်းရှိမယ်။တခြားလူတွေနဲ့ဆက်စပ်နေရမှာစည်းကမ်းတွေမျိုးစုံရှိလာမယ်။အဲ့တော့အဲ့ဒီအတွက်သူကဘာထပ်သတ်မှတ်လဲဆိုတော့အခွင့်အာဏာတွေပါလာမယ်။တာဝန်တွေရပိုင်ခွင့်တွေအဲ့ဒါလုံးလဲရှင်းရှင်းလင်းလင်းပဲဒီတဲ့ပူကျော်လို့မရအောင်ဆိုတာသူ formal rule တွေတိုင်းနေတယ်။ဒါနဲ့ပတ်သက်ပြီးသူရဲ့နောက်တစ်ခါပါဖြစ်လာလဲဆိုတော့သက်ဆိုင်ရာဌာနရဲ့ချမှတ်ပြီးသားစီမင်းစည်းကမ်းအရသတ်မှတ်ထားတဲ့နယ်ပယ်အတွင်းမှာပဲလုပ်လို့တယ်။နယ်ပယ်ကိုကျော်ပြီးလုပ်လို့တာမျိုးလုပ်လို့မရဘူး။ဒီနေရာမှာလဲသူ့ကိုပြန်ကောင်တာလုပ်ထားတဲ့အချက်တခုကတော့ရှိတယ်။အချင်းပြတ်တာတို့အရေးချင်းမရှိတာဒါမှမဟုတ်ပော့ဆတာကျင့်ဝတ်စည်းကမ်းတွေကိုဖောက်ပြတ်တာမျိုးဖြစ်ခဲ့တဲ့ဆိုရင်တော့အဲ့ဒီ formal rule တွေအတွင်းမှာပဲအပြစ်ပေးတာကိုခံရလိမ့်မယ်။ဒါဒီ bureaucracy ရန်နေရာရဲ့ဒုတိယမြောက်အချက်ပေါ့။
နောက်တစ်ချက်ကတော့အထူးပြုကျွမ်းကျင်မှုတွေ specialized skill တွေလိုတယ်လေ့ကျင့်သင်ကြားမှုနဲ့ကျွမ်းကျင်မှုလိုအပ်တယ်အပြင်မှာဆိုရင်ဒါဝန်ထမ်းရွေးချယ်လေ့ကျင့်ရတဲ့ဝန်ထမ်းတွေခန့်ရတယ်ပြီးလို့ရှိရင်ဒီလုပ်ငန်းဝင်တဲ့မဝင်ခင်မှာလိုအပ်တဲ့သင်တန်းတွေသင်တယ်ဒါမျိုးပဲဥပမာဘယ်လိုကစီရန်ရရအမှရှိနေရုံယုံမဲ့ဆိုပါဆိုဥပမာဥပဒေသမားတွေဒီဥပဒေလုပ်ငန်းစဉ်အတွက်တိတိကျကျလေ့ကျင့်သင်ကြားပေးတဲ့လူတွေကိုတုံဆွဲတာမျိုးအဲ့တော့သူလည်းဒီတိုင်းပဲ scale ကဒီတတ်မှတ်ထားတဲ့ဘောင်တွင်းရပြင်ပအလုပ်တွေမလုပ်သူ specialize တစ်ခုပေါ်မှာပဲအမြဲတမ်းမိတည်ထားတယ်အမြဲတမ်းလဲတင်ယူနေရမယ်ကျွမ်းကျင်ချင်ချင်လဲလေ့ကျင့်ထားဖို့လိုအပ်တယ်ပြင်ဆင်ရတဲ့စစ်ဆေးခြင်းတွေကလည်းတစ်ဆင့်လူသစ်တွေခေါ်ယူတယ်ခုနပြောတဲ့ဝန်ထမ်းရွေးချယ်လေ့ကျင့်ရလို့ပေါ့ဝင်ပြီးတော့ဆောင်ပွဲဖြေရတယ်အဲ့ဒီကနေအတော်ဆုံးလူတွေရွေးထုတ်တယ်ဒါမှမဟုတ်လိုအပ်ချက်နဲ့ညီတဲ့လူတွေရွေးထုတ်တယ်အဲ့လိုစစ်ဆေးမှုကိုအောင်မြင်ပြီးသွားတဲ့အချိန်အထူးတင် जा လေ့ကျင့်မှုတွေအရင်ဆုံးလုပ်ရတယ်တာဝန်ထမ်းဆောင်တဲ့အချိန်မှာလည်းလုပ်ငန်းဝင်လေ့လာရမယ်မောမန်တင်တဲ့လေထပ်တက်နေဖို့လည်းလိုတယ်ဒါဒီဘယ်လိုကလေးစီမံမှဖြစ်နေရှိရတယ်စီမံခန့်ခွဲရေးလုပ်ငန်းလုပ်တဲ့အတွက်ကြောင့်အသိပညာရဲ့လေ့ကျင့်မှုရဲ့ကျွမ်းကျင်မှုတွေဒါတွေကအများတစေပြည့်စုံနေဖို့လိုလိမ့်မယ်အဲ့ဒါမျိုးတွေမပြည့်စုံရင်ဘာဖြစ်လာလဲဆိုတော့အသိပညာအားနည်းတဲ့ဘယ်ရိုကရက်တယောက်ဟာလုပ်ငန်းတာဝန်ထမ်းဆောင်တဲ့နေရာမှာချုပ်ရင်းချက်ကိုဖြစ်စေတယ်အဲ့တော့ဒါဒီဘီရိုကရေစီရဲ့ဥဒေသလက္ခဏာတွေမှာ specialized skill မဖြစ်မနေလိုအပ်တယ်ဒါကတော့တတိယမြောက်အချက်ပေါ့စရုပ်ထအချက်ကတော့သူပုံသေးလားဆိုတာအမြင်နဲ့ရတယ် fixed salary လို့ခေါ်တယ်အလုပ်တာဝန်နဲ့အစင်နှောင်းမှမူတည်ပြီးတော့လျော်ညီတဲ့လားစာတွေပေးထားတယ်စီမံခန့်ခွဲရေးဆိုင်ရာအထက်အောက်အစင်နှောင်းတစ်ခုကိုလာတာ skill တစ်ခုစီမှာချိန်ထားတယ်ဒါကတော့ဝန်ထမ်းတွေပို့သိပါတယ်ကျွန်တော် detail သိရှင်းပြတော့ထောက်ပံ့ရေးရမယ်ဆိုတက်ဆိုင်တဲ့ထောက်ပံ့ရေးတွေခံစားဝင်ရှိတယ်ဒါကတော့သူ့ရဲ့နံပါတ်၄မြောက်အချက်ပေါ့နံပါတ်၅တိတ်အရေးကြီးတယ် non partisan လို့ခေါ်တယ်ပါတီစွဲမရှိရဘူးနိုင်ငံကြီးမှာတိုက်ရိုက်ပါဝင်ပတ်သက်ခြင်းမရှိရဘူးတော်တော်များများတချို့ကျွန်တော်လာမေးတာရှိတယ်ဝန်ထမ်းတွေပေါ့နော်ဒီဘီရိုကရေစီတိုင်းနိုင်ငံကြီးကင်းရှင်းရမယ်ဆိုတော့ရုပ်ောက်ပွဲကြတော့မဲပေးရတာပဲအဲ့ဒါကြတော့ဘယ်လိုလဲဆိုတော့အဲ့ဒါမျိုးမိကုံပေါ်လာနိုင်တယ်ဒါမှရှင်းပြလို့ရတယ်ပါတီစွဲမရှိရဘူးဆိုတာကနိုင်ငံကြီးပါတီတစ်ခုမှဝင်ရောက်ထားပြီးတော့ပါတီရဲ့လုပ်ငန်းဆောင်တာတွေလုပ်လို့မရဘူးနိုင်ငံကြီးလှုပ်ရှားမှုတွေမှာတိုက်ရိုက်ပါဝင်လို့မရဘူးဒါပေမဲ့နိုင်ငံသားတယောက်ရဲ့အခွင့်အရေးအနေနဲ့ကိုကြိုက်တဲ့ပါတီကိုနှိမ့်သက်တဲ့ပါတီကိုမဲပေးတာမဲပေးကွာခြားတယ်ဥပမာဆိုကြပါစို့ကျွန်တော်အခွင့်အာဏာတစ်ခုကိုပေးနိုင်တဲ့လူတယောက်ကိုကြိုက်တဲ့ပါတီကလူကကိုစီလာတယ်သူ့အတွက်ပဲပေးမယ်ကိုမကြိုက်တဲ့ပါတီကလူကိုကိုက neglect လုပ်တာမျိုးအဲအဲ့ဒါမျိုးကဒီ non partisan ဆိုတဲ့ဟာနဲ့ညှိတယ်ဘသူပဲဖြစ်ဖြစ်ကိုဌာနကသတ်မှတ်ထားတဲ့အရေးချင်းနဲ့ကန့်ညီလို့ကိုပေးမဲ့လုပ်ငန်းကို तू ကကန့်ညီတယ်ဆိုရင်ဒီလူကိုပေးရမယ်နှစ်ယောက်လုံးကအတူတူကန့်ညီတယ်ဆိုဒီမှာပိုကောင်းတဲ့လူကိုရွေးရမှာအဲ့ဒါဒီ non partisan ဖြစ်ရမယ်ပါတီဘက်လိုက်ပြီးတော့ဟာဒီလူကတော့ငါကြိုက်တဲ့ပါတီကလူပဲဒီလူပဲအားပေးမယ်ဟိုလူကတော့ငါနဲ့ဆန့်ကျင်ပဲဒီလူမပေးဘူးဒါမျိုးလုပ်လို့မရဘူးအဲ့ဒီအဓိကအချက်ကအဲ့ဒါပါတီနိုင်ငံရေးကင်းရှင်းရမယ်ပါတီဇွဲမရှိရဘူးဆိုတာနိုင်ငံရေးကိုတိုက်ရိုက်ပါဝင်ပတ်သက်လို့မရဘူးနောက်တစ်ချက်ကနိုင်ငံရေးအရာပြောင်းလဲမှုတွေရှိနိုင်တယ်အစိုးရအပြောင်းလဲတွေရှိနိုင်တယ်ပုံစံမျိုးစုံပေါ်တော့ဘယ်လိုပြောင်းလဲမှုပဲဖြစ်ဖြစ်နိုင်ငံရေးဆိုင်ရာတည်ရောက်မှုလုပ်လို့မရဘူးဒီလူကဒီလိုပြောင်းလဲတယ်ငါမကြည်နဲ့လို့ငါကတော့တော်လှန်ပုံကံပဲလုပ်လို့မရဘူးဘီရိုကရက်တီသူ့ရဲ့အဓိကအရေးကြီးဆုံးဖြစ်တဲ့ civil service ကိုပဲအဓိကဦးတည်ထားမှာနိုင်ငံရေးရဲ့ရိုက်ခတ်မှုကြောင့်နိုင်ငံရေးရဲ့တည်ရောက်မှုကြောင့်ကိုယ့်ရဲ့လက်ရှိလုပ်ငန်းဆောင်တာတွေကိုနှုံပြပြီးတော့ရှောက်ပြောင်းလဲလို့မရဘူးအဲ့ဒါဒီအရေးကြီးဆုံးအချက်ပဲနိုင်ငံရေးကလုံးဝပဲမလိုက်ရဘူးပြည့်ရထားတဲ့ဌာနဆိုင်ရာအခမ်းကဏ္ဍတာဝန်တွေကိုတမတ်တမတ်ကြာကြာနဲ့သက်သာရှိရှိထမ်းဆောင်ရမယ်အဲ့တော့ဒါဆိုရင်တော့တချို့လူတွေပြင်းပြမှာလိမ့်မယ်ကျွန်တော်ဒီလေးတော့မပြောတော့ဟုတ်တယ်မလားအဲ့ဒါဆိုရင်ဒါဘီရိုကရေစီရန်နေရာထဲမှာရှိတဲ့ဘီရိုကရက်တွေလိုက်နာရမယ်ငါးချက်မြောက်အချက်ပေါ့ဆိုနောက်တစ်ခုကတော့ဒါpermanent characteristic ပေါ့နော်ဒါကတော့နောက်ဆုံးအချက်ပါပဲအစိုးရဌာနမှာ तू ကအမြဲတမ်းအလုပ်တနေရအမြဲတမ်းရထားတယ်ဒီလိုကတော်တော်များများကြည့်လိုက်လို့ရှိရင်လူငယ်ဘဝအလုပ်ခွင့်စဝင်ရောက်ကနေပြီးတော့ဒီအသက်58ကနေ60အတွင်းအငြင်းသားယူတဲ့အထိအစိုးရဝင်တဲ့အနေနဲ့တသမတ်တည်းလောက်ကြတယ်ကိုမြန်မာနိုင်ငံမှာဆိုရင်တော့62အထိတူလိုက်တာပေါ့နော်တချို့နိုင်ငံတွေ58ကနေ60ကြာအမျိုးမျိုးထားကြတာရှိတယ်တချို့လည်း65ပေါ့အဲ့ဒါကနိုင်ငံရဲ့အခြေအနေပေါ်မူတည်တယ်သို့တော့ဒါမဲ့တိထားတာကဘျူရိုကရက်တယောက်အနေနဲ့လုပ်ငန်းဝင်ဝင်လိုက်ပြီဆိုတာနဲ့ကိုမထွက်မချင်းနဲ့ပြဿနာဖြစ်ပြီးတော့မပြုတ်မချင်းဒီနေရာမှာပါမန်နဲ့အလုပ်တစ်ခုရနေတယ်ဆိုတော့သူရဲ့ကာရိုက်တာပဲဒီဝိသေသလက္ခဏာအကုန်လုံးချုပ်ပြောလိုက်မယ်ဆိုရင်တော့နိုင်ငံရေးရဈာနေဖြစ်ကိုဖြစ်ရမယ်ကိုနှစ်သက်တဲ့ပါတီကိုမဲပေးတာပြဿနာမရှိဘူးဒါပေမဲ့ကိုနှစ်သက်တဲ့ပါတီကိုကိုယ့်ရဲ့အခွင့်အာဏာအတွင်းကနေပြီးတော့အားပေးတာအသာရအောင်လုပ်တာလုံးဝလုပ်ခွင့်မရှိဘူးလုပ်ငန်းကျွမ်းကျင်မှုအရေးရှိနေပြည့်မှုလိုအပ်တယ်အများရန်နဲ့တည်မြဲတဲ့ပုံစံယာလူတွေရှိတယ်ပုံစံလားစာရရှိမယ်စီမင်းစည်းကမ်းတွေကိုလည်းတင်းတင်းကြပ်ကြပ်နာခံရမယ်ဒါကတော့ဝိသေသလက္ခဏာတွေပေါ့ဒါလို့ဆိုရင်တော့ဘီရိုကရေစီကိုနည်းနည်းလေးပုံပေါ်တော့ရှိလာပြီပေါ့နော်ပြောတာတည်းမှလည်းလေဘီရိုကရေစီရောဘီရိုကရက်ကောပါတယ်ဆိုတော့လေအဲ့နှစ်ခုကကွာခြားလာအမှန်တော့ဘီရိုကရေစီရန်နေရာထဲမှာအလုပ်လုပ်နေတဲ့သူတွေအကုန်လုံးဟာဘီရိုကရက်တွေပါပဲတခါတည်းကမှဖြစ်တတ်ကြတာပေါ့နော်တချို့ကအစိုးရဝန်ထမ်းဝင်လုပ်တယ်ဒါဆိုဒါဘီရိုကရက်လို့ခေါ်လို့ရတယ်ဒါပေမဲ့အပြင်မှာတော်တော်များများမြင်ကြတာဘီရိုကရက်ဆိုတာလည်းဟာ
ဒီလူကြီးကတော့အမြဲတမ်းဒီစီမင်းစီကံပေါင်းနေရငါတို့နှိမ့်နေကြတာပဲစော်နေကြတာပဲဒီလိုမြင်ကြတာ哦 negative sense ကြောင့်အမှန်ကတော့အစိုးရဝန်ထမ်းအစိုးရရဲ့အုပ်ချုပ်မှုရန်နေရာ bureaucracy လက်ပတ်လို့အဲ့ဒီ bureaucracy ရန်နေရာအတွင်းမှာအလုပ်လုပ်နေတဲ့လူအလုံး bureaucrat လို့ခေါ်တယ်အဲ့ဒါတော့မှအစိုးရဝန်ထမ်းနဲ့မကောက်ဘောနော်အပြင်မှာကုမ္ပဏီကြီးတွေဥပမာ international corporation ကြီးတွေ corporate ကြီးတွေပေါ့သူတို့ရှိမှလုပ်နေတဲ့ရန်နေရာထဲမှာရှိနေတဲ့လူတွေအကုန်လုံးလဲအောက်တန်းစီးရေးစချီရလည်းအထက်ကအစင်းမြစီးကို level ထိအကုန်လုံးက bureaucrat တွေကြီးပဲ bureaucracy ရန်နေရာတွင်းမှာအလုပ်လုပ်သူမှန်တယ်များအကုန်လုံးဒီ bureaucrat ဖြစ်တယ်ဒါဆိုရင်နိုင်ငံတနိုင်ငံအတွက်ကဒါ bureaucracy ကအရေးပါတာပေါ့မှန်ပါတယ်ကျွန်တော်တို့တခါတည်းကမှဒီမြန်မာနိုင်ငံလက်ရှိသွားနေတဲ့ democracy လမ်းကြောင်းပြန်တွေ့တဲ့အခါမှာခုနကပြော federal လို့ဘာလို့ပြောကြတာပေါ့နော်ကိုယ်ပိုင်အုပ်ချုပ်ခွင့်အဲ့တော့အဲ့လိုကိုယ်ပိုင်အုပ်ချုပ်ခွင့်ကတိုင်းဒေသကြီးတို့ပြည်နယ်တို့ဖြစ်လာတဲ့အခါမှာလဲသူတို့ bureaucracy ရန်နေရာကိုဆက်လက်ကျင့်သုံးရမှာပဲအဲ့တော့အဲ့ဒီအချိန်မှာအဲ့ဒီနေရာကိုရောက်မဲ့သူတွေဝင်မဲ့သူတွေတာဝန်ယူမဲ့သူတွေကဒီချက်ကိုနားလည်ထားဖို့လိုအပ်တယ် bureaucracy ဒီအတိအကျက civil service ပေါ့အများပြည်သူရဲ့ဝန်ဆောင်မှုလုပ်ငန်းကိုအစိုးရကိုစားလုပ်ပေးနေရတဲ့အစိုးရရဲ့အဖွဲ့အစည်းတစ်ခုပါပဲအဲ့ဒါဒီအဓိကချက်အဲ့တော့ဒါဆိုရင်တော့ဒါတော်တော်လေးဘျူရိုကရေစီနဲ့ပတ်သက်လို့ရှင်းသွားလာပြီပေါ့နော်အဲ့တော့ဘျူရိုကရေစီရန်ရဘယ်လိုလဲပတ်လဲဘာတွေလောက်ကြလဲဆက်သွားကြည့်ကြအောင်ပထမဆုံးအချက်ကတော့ဒီအစိုးရရဲ့မူဝါဒနဲ့ဥပဒေတွေကိုအကောင့်တွေဖော်ရတယ်အဲ့တော့အစိုးရမူဝါဒတစ်ခုချမှတ်လိုက်ပြီအဲ့ဒီမူဝါဒကိုအကောင့်တွေဖော်ဖို့အတွက်အဲ့ဒါဒီဘျူရိုကရေစီရဲ့အဓိကတာဝန်ပဲဥပမာဆိုကြပါဆိုအမှားကားတင်သိမ်းရေးမူဝါဒလားမအေးစပိုးပုံမဲ့မူဝါဒလားဒီလိုချမှတ်တဲ့မူဝါဒတွေကိုဘျူရိုကရေစီရန်ရကပြည်ပြည်ဆောင်သောအကောင့်လေးဖော်ပြရတာဒီဘျူရိုကရေစီရန်နေဟာအတွင်းမှာဝင်နေတဲ့ဘျူရိုကရက်တွေဝန်ထမ်းတွေပေါ့နော်ဒီလူတွေဟာကောင်းမွန်တဲ့မူဝါဒနဲ့ဥပဒေတွေကိုထိထိရောက်ရောက်အကောင့်လေးဖော်နိုင်မှာပဲဘျူရိုကရေစီရဲ့ညီမညက်ကိုရောက်ရှိတယ်လို့တုံ့တက်ကြတယ်ဒါကအဓိကအချက်ပေါ့အဲ့တော့ဒါကနံပါတ်၁အစိုးရရဲ့မူဝါဒနဲ့ဥပဒေတွေကိုအကောင့်လေးဖော်ရမယ်နံပါတ်၂ကမူဝါဒရေးဆွဲတဲ့အခန်းကဏ္ဍမှာပါဝင်တယ် policy ပေါ့ policy making သူက active role ပေါ့နော်တက်တက်ကြွကြွနေရာကနေပါဝင်ပေးရမယ်ဥပမာဆိုကြပါစို့နိုင်ငံရောက်ပဲပို့ရမယ်ဆိုပါစို့မပေးဖို့တွေဘယ်မူဝါဒပေါ့ဘယ်နှစ်မှာတော့ဘလောက်ပို့မယ်ဘယ်လိုအရေးချင်းတွေပြည့်စုံအောင်မယ်ဘယ်နိုင်ငံအောင်ပို့မယ်ဒါမျိုးမူဝါဒစချမယ်အဲ့တော့ငွေပေးငွေယူဘယ်လိုလုပ်မယ်ဆိုတဲ့မူဝါဒချလို့ရှိရင်သက်ဆိုင်တဲ့ဘျူရိုကရေစီရင်းနဲ့အမှဆိုကြပါဦးဒေယာနဲ့ဆယ်မျိုးပေါ့သူကအဲ့မူဝါဒရေးဆွဲတဲ့နေရာမှာသူတို့တက်ချွတဲ့နေရာတွေမှာအဓိကပါဝင်ပေးရမယ်နောက်တစ်ချက်ကမူဝါဒချမှတ်တဲ့နေရာမှာနိုင်ငံကြီးခေါင်းဆောင်တွေလိုအပ်တဲ့အချက်လက်တွေကိုဖြည့်ဆည်းပေးရမယ်အဲ့တော့ဆိုင်ရွေးဆိုင်ရာမူဝါဒချမှတ်မယ်ဆိုရင်နိုင်ငံခေါင်းဆောင်တွေသူနောက်ဆုံး final decision ချနိုင်ဖို့လိုအပ်တဲ့အချက်လက်အကုန်လုံးကိုဒီသက်ဆိုင်ရာဝန်ကြီးဌာနဖြည့်ဆည်းပေးသလိုပဲဒါအဓိကအရေးကြီးတယ်။နောက်ဒီလိုရင်းလားဆိုတော့မဟုတ်ဘူး။မူဝါဒတစ်ခုအပြင်ကိုအစားတို့ရွေးချယ်ရမယ့်မူဝါဒတွေကိုပဲတစ်ခါလေးရေးဆွဲရမယ်။တစ်ခုချင်းစီရဲ့ကောင်းကျိုးဆိုးကျိုးကိုပါရေးပြီးတော့တင်ပေးနိုင်ရမယ်။အဲ့တော့ policy making လုပ်တဲ့နေရာမှာ bureaucracy ရန်နေရာအဓိကကြားတဲ့နေရာမှာထပ်ပါလိမ့်မယ်။တောင်းတန်ကသိကြမှာမဟုတ်ဘူးပေါ့နော်။တကယ်တမ်းကျတော့မူဝါဒချတဲ့နေရာမှာတစ်ခုတည်းပြီးတာမဟုတ်ဘူး။ဒီမူဝါဒဆိုရင်တော့ကောင်းကျိုးကဒါဆိုးကျိုးကဒါ။နောက်အစားတို့ကဒါရှိတယ်။ကောင်းကျိုးဒါဆိုးကျိုးဒါ။အဲ့ထက်ကဘယ်ဟာကိုသုံးမလဲ။ဒါကတော့နိုင်ငံရေးဆိုင်ရာခေါင်းဆောင်ကနောက်ဆုံး final decision ချမှာပေါ့။ကိုကတော့အချက်လက်တွေအကုန်လုံးကဘျူရိုကရေစီရန်နေရာထဲမှာရှိတဲ့ဘျူရိုကရက်တွေဘျူရိုကရေစီရန်နေရာကဒါတွေကိုထောက်ပံ့ပေးရမယ်။ဒါဆိုတော့ရှင်းသွားပြီနော်။တတိယမြောက်အချက်သွားကြမယ်။အုပ်ချုပ်ရေးပိုင်းလှုပ်ဆောင်အောင်။အုပ်ချုပ်ရေးပိုင်းလှုပ်ဆောင်တဲ့ဆိုတဲ့နေရာမှာတော့လော်လော်ကူကူမြင်အောင်ပြောရရင်တော့ထွေထွေအုပ်ချုပ်ရေးဦးစီးဌာနပေါ့ထွေထွေပေါ့။ဘျူရိုကရေစီရဲ့တော့ချက်ဖြစ်တဲ့မူဝါဒတွေဥပဒေတွေနီးဥပဒေတွေစည်းမျဉ်းတွေစည်းကမ်းတွေဒါတွေကိုဆုံးဖြတ်ချက်တွေနဲ့အညီနှိမ့်စင်စီမံအုပ်ချုပ်ပေးရမယ်။နောက်တစ်ခါကျတော့ထူးခြားတဲ့အပိုင်းတစ်ခုကနိုင်ငံရေးကောင်းဆောင်တွေအတွက်လမ်းညွှန်ပေးရမယ်။ထိန်းညှိပေးရမယ်။ကြီးကြပ်မှုလုပ်ငန်းတွေမှာအထောက်အကူပေးရမယ်။ဘျူရိုကရေစီရန်နေရာဆိုပြီးတော့နိုင်ငံကောင်းဆောင်ဒါလုပ်ချင်တဲ့ဆိုတိုင်းအကုန်လုံး follow တော့လုပ်လို့မရအောင်အကျိုးဖြစ်နိုင်တဲ့ဟာတွေကိုအမြဲတမ်းလမ်းညွှန်ပေးနေရမယ်။ထိန်းညှိပေးနေရမယ်။အဲ့ဒါဒီအရေးကြီးတယ်။အဲ့တော့တခါတရံမှာတော့ဖြစ်တတ်တာကဘျူရိုကရေစီရန်နေရာမှာခုနပြောလိုနိုင်ငံရေးကလည်းနည်းနည်းနွယ်လာ။နိုင်ငံရေးကောင်းဆောင်တော့ကိုလည်း follow လိုက်တဲ့ခါမှာကျတော့အပေါ်မူဝါဒတစ်ခုချတာနဲ့အာသွန်ခွန်ဆိုင်လုပ်ရင်းနဲ့လမ်းကြောင်းချော်ထွက်တာတာမျိုးရှိရတယ်ပေါ့နော်ဒါကတော့သတိထားရမယ့်အချက်ပေါ့နောက်တစ်ခုကတော့အကြံပေးတဲ့ကိစ္စအကြံပေးမှုလုပ်ဆောင်တယ် advisory role နိုင်ငံကောင်းဆောင်တွေကိုအကြံပေးလို့ရတယ်အကြံပေးရမယ်ဝန်ကြီးတွေကလည်းသက်ဆိုင်ရာဝန်ကြီးဌာနဝန်ထမ်းတွေကနေပြီးတော့လုပ်ငန်းဆောင်တာတွေအကြံပြုချက်တွေအဲ့ဒီအချက်လက်အားလုံးကိုလက်ခံရရှိနိုင်မှုလိုအပ်တယ်မရလဲတောင်းယူနိုင်ရမယ်အဲ့ဒီအချက်လက်တွေရှိမှကျွန်တော်တို့က advisory rule ကိုသူကကင်နိုင်ပါ့ဦးဘျူရိုကရေစီမှာကျွမ်းကျင်သူတွေပညာရှင်တွေရှိရနေအကြံဉာဏ်တွေသတင်းတွေစုဆောင်ရမယ်သက်ဆိုင်ရာဝန်ကြီးဌာနတွေကိုပြီးပို့ပေးနိုင်ရမယ်သူကအဲ့ဒါဘျူရိုကရေစီရန်နေရာရဲ့စရုပ်ထားမြောက်အချက်ပေါ့ advisory rule ဝင်နေရမယ်နောက်နံပါတ်5အချက်ကတော့ဥပဒေပြုရေးခန္ဓာအဲ့ဒါကတော့ဒီဥပဒေပြုရေးခန္ဓာမှာတော့ဥပဒေရေးဆွဲရမှာသူကအရေးကြီးတယ်ဒါပေမဲ့တွယ်ဝိုက်တဲ့အခန်းကဏ္ဍကပဲပါဖို့လိုအပ်တယ်တိုက်ရိုက်ဦးဆောင်ပြီးရေးဆွဲလို့မရဘူးအော်ဝန်ကြီးတွေတစ်ခါလေကျတော့ကျွန်တော်တို့လွှတ်တော်မှတင်ဖို့အတွက်ဥပဒေချမ်းတွေပေါ့နော်ဘယ်တွေရေးဆွဲတဲ့အခါမှာကူညီပေးရမယ်ဝန်ထမ်းတွေအကူအညီနဲ့လွှတ်တော်ကတောင်းဆိုတဲ့အချက်လက်တွေအားလုံးကိုဖြည့်ဆည်းပေးရမယ်။အဲ့တော့ဒီနေရာမှာဒါနိုင်ငံတကာမှာတော့ဥပဒေရေးဆွဲတဲ့အခါမှာသက်ဆိုင်ရာဝန်ကြီးဌာနဘျူရိုကရေစီရန်နေရာတွေရေးကြတယ်။မြန်မာနိုင်ငံမှာတော့ဟိုကျွန်တော်လေ့လာကြည့်တဲ့အခါမှာဘယ်ကနေဟိုကလောက်လဲဆိုတော့ဒီရှင်းနေချုပ်ချင်းကနေဥပဒေချမ်းတွေတော်တော်ရေးဆွဲတယ်လို့သိရတယ်။ဒါပေမဲ့ပြီးခဲ့တဲ့အစိုးရတက်တန်းမှာဘာလုပ်လဲဆိုတော့ခုနသ
တက်ဆိုင်ရာဝန်ကြီးဌာနတွေပေါ့နော်ဘျူရိုကရေစီရန်နေရတဲ့နေဥတည်ခြင်းရေးဆွဲဆိုတဲ့အခါမှာရေးဆွဲနိုင်တဲ့လူမရှိတဲ့အတွက်ကြောင့်အပြင်က NGO တို့ ING တို့ခေါ်ပြီးတော့ရေးဆွဲတယ်ရေးဆွဲပြီးတော့အတီးပြုတ်ဖို့အတွက်ရှင်းနေချုပ်ရုံးကိုတင်တော့ခုဌာနကဝန်ထမ်းတွေရဲ့ influence မဟုတ်ဘဲနဲ့အပြင်ပရဲ့တက်ရောက်မှုပါလာတဲ့အတွက်ကြောင့်ဒီဥတည်ပြုရေးခန္ဓာတွေမှာတော်တော်လေးအခက်ခဲတွေ့ခဲ့ရတယ်လို့ကျွန်တော်လေ့လာခဲ့ဘူးတယ်အဲ့တော့ဒါဒီနောက်မှာဘျူရိုကရေစီရန်နေရအတွက်သတိထားကြဖြစ်လာမယ့်အချက်တစ်ခုဖြစ်နေတယ်အဲ့ဒါကတော့ကျွန်တော်လေ့လာရင်းနဲ့ဒါတွေ့မိတဲ့အချက်လေးပေါ့နော်အတိအကျတာကအချက်လက်တွေထောက်ပံ့ပေးဖို့အတွက်ကုဌာနာဘက်ကအားကိုးရမှာအပြင်ပဘော်ဒီတစ်ခုကိုအားကိုးလို့မရဘူးတကယ်လို့ဘေးရေးဆွဲဖို့လိုအပ်လာပြီဆိုရင်လေသက်ဆိုင်ရာဥတည်ထွင်ခြင်းပညာရှင်ကိုကုဌာနာအတွင်းမှာယာရုတနေရနဲ့ခန့်အပ်ထားတာလို့ဘာလို့ဒါတော့နောက်တော့လုံးပေါ့နော်ဒါအပိုင်းကတော့ဒါဘီရိုကရေစီမှာဘယ်လိုပြောင်းလဲမလဲကျွန်တော်မသိဘူးကျွန်တော်ကြားလိုက်တာတော့နောက်ဆုံးရှင်းနေချုပ်ရုံးကဘာပြဿနာတက်သွားလဲဆိုတော့အရင်တော့ကကိုယ့်အကိုရေးဆွဲပြီးတော့ညှိနှိုင်းနေတာအဆင်ပြေသားနဲ့ဟိုဘက်ကလာတဲ့ဟာကိုလည်းပြန်ပြင်အဆုံးသက်ကိုလည်းအချောလို့ဆိုတော့သူ့မှာဝင်လဲပို့သွားတယ်ပို့လဲကြာသွားတယ်ပေါ့နော်တော့ဒုက္ခရောက်တယ်လို့ကျွန်တော်ကြားခဲ့ဘူးနဲ့ဒါတော့သတိထားရမယ့်အပိုင်းဒါနံပါတ်5နံပါတ်6ကတော့တရားစီရင်ရေးတရားစီရင်ရေးပိုင်းကတော့ဘာလဲဆိုတော့အုပ်ချုပ်ရေးပိုင်းကဆုံးဖြတ်တဲ့အုပ်ချုပ်ရေးစနစ်တရားမျှတမှုဖြစ်လာဖို့ဆောင်ရွက်ပေးရမယ်ဘျူရိုကရေစီတရားရေးမှန်တိုင်းမြင့်တက်လာဖို့တဲ့သူအဓိကအရင်းမြစ်ဖြစ်ဖို့လိုအပ်တယ်အထူးသဖြင့် तू ကခွင့်ပြုမိန့်ချတာတို့လိုင်စင်လျှောက်တာတို့အခွန်လျှော့ပေါ့တာခွဲတန်းတွေပေးတာဒါတွေနဲ့ပတ်သက်တဲ့အငင်းပွားမှုတွေကိုဖြေရှင်းဆောင်ရွက်ပေးရမယ်အဲ့ဒါအဓိကကတော့ तू တရားစီရင်ရေးအဲ့ဒီအပိုင်းတရားရုံးနဲ့စီရင်တဲ့အပိုင်းမျိုးမဟုတ်ဘူးကနအုတ်ချွေရည်နဲ့ပတ်သက်တဲ့အုတ်ချွေပိုင်းဆိုင်ရာအငင်းပေါမှုရည်နဲ့ပတ်သက်တဲ့ဖြစ်ရှင်းဆောင်ရည်ရေလောက်အောင်အဲ့ဒါတို့သူ့ရဲ့တရားစီရင်ရေပေါ့နောက်တစ်ခုကတော့အခွန်ကောက်ခံတာနဲ့ငွေကြီးခံစားခွင့်တွေထုတ်ပေးတာဘဏ္ဍာရေးစီမံခန့်ခွဲမှုမှာဘီရိုကရေစီရန်နေဟာအရေးကြီးတဲ့အခန်းကဏ္ဍအနေနဲ့ပါဝင်တယ်ဘဏ္ဍာရေးအစီအစဉ်ပါလာမယ်အခွန်ဖွဲ့စည်းပုံပါလာမယ်အခွန်စီမံခန့်ခွဲမှုတွေပါလာမယ်အဲ့တော့နိုင်ငံကောင်းဆောင်တွေအဲ့ဒါတွေနဲ့ပတ်သက်ပြီးလည်းအကြံပေးရမယ်အခွန်ကောက်ခံရမယ်အခွန်ပြန်လည်ရရှိရတဲ့ပတ်သက်ပြီးတော့အငင်းပေါမှုတွေလည်းဖြည့်ရှင်းပေးရမယ်။အဲ့တော့ budget ရေးဆွဲမယ်။ခုနပြောတဲ့ငွေကြေးခန်းစားခွင့်မှုထုတ်ပေးတဲ့အခါမှာငွေကြေးအစီအစဉ်တွေ၊ငွေကြေးကဏ္ဍ policy တွေ၊အခွန်ခောက်ခံမှုအဆိုပြုချက်တွေအဲ့ဒါတွေကိုပြင်ဆင်တာတို့အသေးရေးဆွဲတာတို့ဒါတွေမှာအရေးကြီးတဲ့ခန္ဓာမှာအဓိကပါဖို့လိုအပ်တယ်။အဲ့ဒါကတော့နံပါတ်9ပေါ့။နံပါတ်10ကတော့မှတ်တမ်းတွေထိန်းသိမ်းတာ။အစိုးရရဲ့မှတ်တမ်းအားလုံးကိုစနစ်တကျထိန်းသိမ်းဖို့လုံးဝအုပ်တုံတာဝန်ရှိတယ်။အစိုးရဆောင်ရွက်ချက်နဲ့ပတ်သက်တဲ့သက်ဆိုင်တဲ့အချက်လက်အားလုံးကိုစုဆောင်းရမယ်။အမျိုးအစားခွဲရမယ်ပိုင်းခြားစည်းစစ်ပြီးတော့သူအတီးတန်းအကန့်လိုက်တင်စီတာမျိုးအထူးသဖြင့်တော့နိုင်ငံရဲ့တိုးတက်ရေးအတွက်အရေးကြီးတဲ့လူမှုစီးပွားစီရင်အင်းတွေဒါတွေကိုစုဆောင်းထိန်းသိမ်းပြီးတော့စနစ်တကျမှတ်တမ်းတင်ထားနိုင်မှုလိုအပ်တယ်အနောက်ဆုံးအချက်ကတော့နံပါတ်9ပေါ့လူလူဆက်ဆံရေးကဏ္ဍအဲ့ဒါကတော့အင်တန်အရင်အရေးကြီးတယ်တက်ကြွပြီးတော့ပြည်ပြဝဝဖြစ်တဲ့လူလူဆက်ဆံရေးကိုထိန်းသိမ်းထားဖို့အသက်တမျှအရေးကြီးတယ်လို့ပြောတယ်အဲ့တော့ခုနပြောတဲ့ဘီရိုကရေစီရန်ရလို့မြင်လိုက်လို့ရှိရင်ယုံဒီယုံဝင်သွားတာနဲ့ဝန်ထမ်းကမျက်နှာရှစ်ခေါက်ချိုးဖြစ်ရတဲ့ဆိုင်ဘက်ကစာတန်းကတပုံတပင်ဒီကြတဲ့အချိန်ကကြာသေးတဲ့အချိန်မှာလူတွေကဘျူရိုကရေစီရန်နေရကိုကြောက်လာကြမဆက်ဆံကြညာတာဒါတိတ်တော်လဲအဆန်းတော့မဟုတ်ပါဘူးသူရဲ့အဓိကရိုးထဲမှာဘာပါလဲဆိုတော့လူလူနဲ့ဓာတ်ရိုက်အဆက်အသွယ်ထူထောင်ထားတဲ့အဓိကဂျားကန်သူအဖြစ်ခံယူပေးရမယ်သူနှစ်လမ်းသွားဆက်ဆံရေးလို့ပြောတယ်အစိုးရရဲ့ဆုံးဖြတ်ချက်ချလိုက်ပြီဆိုလဲအဲ့ဒီအစိုးရအဆုံးဖြတ်ချက်ကိုပြည်သူတွေသိအောင်ကြည်ကြဲပြန့်ပြန့်ဆက်သွယ်ပြောဆိုတာလုပ်ပေးသလိုတခြားတစ်ဖက်မှာလည်းပြည်သူတွေရဲ့လိုအပ်ချက်တွေအကျိုးစီးပွားတွေအမြင်တွေဒါတွေကိုအစိုးရရှိကိုပြန်တင်ပြပေးနိုင်ရမယ်လူလူဆက်ဆံရေးအခန်းကဏ္ဍမှာအောင်မြင်ပေါင်းများမှုရလာမှာဥပမာဆိုကြပါဦးမူဝါဒတစ်ခုချလိုက်တယ်အဲ့ဒီမူဝါဒဟာလက်တွေ့အလုပ်လုပ်တယ်အစင်းရမပြေဘူးဒုက္ခရောက်တယ်ဒါမဲ့အစိုးရမူဝါဒချထားတာတွေဒီတိုင်းလုပ်ဆိုပြီးတော့လှုပ်ထားလို့မရဘူးပြည်သူကဘာခက်ခဲရှိလဲပြည်သူရဲ့အတန်းဘာဖြစ်ဖြစ်လဲဒါကိုဘယ်လိုပြင်ပြောင်းလဲတဲ့လဲဒါမျိုးဘက်ကပ်ပြန်ယူရမှာပေါ့ဥပမာရပြောရမယ်ဆိုတော့အခုလောလောဆယ်နည်းနည်းလေးဟော့နေတဲ့နိုင်ငံကူးလက်မှတ် policy ကဘာပြောင်းလိုက်လဲဆိုတော့ online မှာသူကမှတ်ပုံတင်ပြီးတော့အဲ့ဒီကနံပါတ်ရတာနဲ့အဲ့ဒီနံပါတ်လေးပြပြီးသွားအရင်ကောင်းတယ်ကျွန်တော်သဘောလေးကြားတယ်အဲ့တော့ဖြစ်တာကျွန်တော်ကိုယ်တိုင်ကြုံတာပေါ့နော်အဲ့တော့ကျွန်တော် password လည်းတန်တန်းကုန်နေတော့ register တင်ဖို့ဆိုပြီးလုပ်တာသူက3လလားမသိပြီးတော့ပေးထားတယ်အဲ့3လပြီးတော့မှ register တင်ဖို့ရက်တိုင်းရက်တိုင်းအောင်အများကြီးလိုက်ရှိတာဘယ်ရက်မှမချိတ်လို့မရအောင်အပြည့်ဖြစ်နေဘေးနားလူတွေလည်းစုံစမ်းကြည့်လိုက်တဲ့ခါကျတော့ဘယ်လိုဖြစ်လို့ပြည့်နေလဲတော့မသိဘူးတဲ့အဲ့ဒါနောက်ဆုံးကျတော့အဲ့လိုမျိုး register number ရဖို့အတွက်ပွဲစားနဲ့သွားချိတ်ဆက်ရတယ်ဆိုတဲ့ပုံစံတွေဖြစ်ကုန်တာအဲ့တော့ခုနဘာပြောလဲဆိုတော့တကယ်တမ်းကမူဝါဒရေးဆွဲရမှာဒီလိုမျိုးအချက်တွေကိုကောင်းတာပြန်လုပ်မယ်ဆိုရင်ဟာဟုတ်ပြီပေးဖွဲ့စည်းရတော့ block session ကိုဒါ individual တဲ့ block ဒါမျိုးနည်းနည်း feedback ကိုပြန်ပြီးယူသင့်တာပေါ့နော်တကယ်တမ်းကနောက် policy ရေးဆွဲတဲ့နေရာမှာလည်းအချက်၄ချက်ရှိပါတယ်ဟိုအရင်တော့ကျွန်တော်ပြောခဲ့တယ် number 1ကဒါ orientation ပေါ့လက်ရှိအခြေအနေကိုခြုံငုံသုံးသပ်ပြီးတော့အရင်ဆုံး data ကောက်အောင်မယ်နောက်တစ်ချက်က formulation ဘယ်လိုလုပ်မလဲဆိုတဲ့အချက်လက်နည်းလမ်းတွေရေးဆွဲမယ်နောက်တစ်ချက်က implementation ဒါကိုဆောင်ရွက်မယ်ပြီးရင်နောက်ဆုံးက evaluation ဆိုတဲ့အပိုင်းနဲ့ပေးရတာကိုကတော့လှုပ်လိုက်ပြီဒီမူဝါဒကြီးကိုအကောင့်ထဲဖော်တယ်အဆင်ပြေတာပါလားရှိလားမရှိဘူးလားမှန်လားမှားလားဆိုတော့အနောက်ကနေ evaluate ပြန်လုပ်ရတယ်ကျွန်တော်တို့နိုင်ငံမှာတော့ဖြစ်တာ3နံပါတ်3ခုလောက်မှရက်သွားတယ်နောက်ဆုံးထည့်ကိုမလုပ်ဘူး implementation လုပ်တယ် okay orientation တော့လုပ်တယ်ဒါတွေလို့ရှိတယ်အဲဒါဆိုရင်တော့ဒီတိုင်းလုပ်ရင်တော့ဒီဟာ formulation okay အဲ့တော့ implement လုပ်လိုက်ပြီ evaluation ပြန်လုပ်လဲဆိုတော့ဘူးမှလည်းမကြည့်တော့နောက်ဆုံးစနစ်ကတွိုင်းတွိုင်းတွိုင်းနဲ့ပြဿနာတက်ကြတာတွေအများကြီးအခုလည်း
ဒီလိုတော့ဖြစ်နေအခုကျွန်တော်ပြီးခဲ့တဲ့လလောက်ကအထိလောက်ကြည့်တာတော့အဲဒီ online စနစ်ကတော်တော်လေးလူပြောများပြီးတော့ဘယ်သူမှဟိုအဆင်မပြေတဲ့အတွက်ကြောင့်ခုနပွဲစားရှာကြတယ်ဆိုတဲ့သတင်းမျိုးတွေလည်းပြန်ကြားရတယ်ပေါ့နော်အဲ့ဒါကကျတော့ bureaucracy ရန်နေရာမှာပြန်ပြီးတော့evaluate လုပ်တင်တယ်ဆိုတဲ့အချက်ကိုအရင်မှဖော်ပြပေးနေတာ bureaucracy ကနိုင်ငံတကာနိုင်ငံအတွက်လည်းအရေးပါတယ်ဆိုတော့ဒီ bureaucracy အားနည်းလို့ရှိရင်ဘယ်လိုတွေထိခိုက်ဆုံးရှုံးနေတာလဲတေချာတာပေါ့ဘျူရိုကရေစီဟာအစိုးရရန်နေရတယ်မကဘူးအဖွဲ့အစည်းကြီးမားတဲ့နိုင်ငံစုံကော်ပိုရေးရှင်းကြီးတွေပါပါမရှိမဖြစ်လိုအပ်တယ်ဘျူရိုကရေစီကိုစနစ်တကျသာတုံးနိုင်မယ်ဆိုရင်အစိုးရတရက်ဒါမှမဟုတ်အဖွဲ့အစည်းတရက်ကိုအောင်းအောင်မြင်မြင်နဲ့ထိန်းချောင်းလည်ပါနိုင်မယ်အထူးသဖြင့်တော့ဒီဘျူရိုကရေစီရန်နေရတဲ့ကဘျူရိုကရက်တွေရဲ့အရေးအသွေးသူတို့ရဲ့အရေးအသွေးကဘျူရိုကရေစီအောင်မြင်ရေးအဓိကတော့ချက်ပဲဘျူရိုကရေစီအားနည်းရင်ဘာဖြစ်မလဲဆိုတော့အားနည်းတာတဲ့အားကောင်းလာရင်အစိုးရတရက်ဒါမှမဟုတ်အဖွဲ့အစည်းတရက်ရဲ့တိုးတက်လာမှုကိုဘျူရိုကရေစီရန်နေရဘလောက်ထိအောင်းအောင်မြင်မြင်ချွတ်ချောင်းမွေ့မွေ့လည်ပတ်နေတာလဲတိုက်တာကြတာဘျူရိုကရေစီရန်နေရအားနည်းသွားရင်ဘာဖြစ်မလဲဆိုတော့အဲ့ဒီအစိုးရရဲ့ဒါမှမဟုတ်အဖွဲ့အစည်းတစ်ခုရဲ့တိုးတက်မှုကမရှိတော့ဘူးဆိုတဲ့သဘောတရားပဲကြောင်းမြတ်အထိပဲပြောရင်တော့ဘျူရိုကရေစီစနစ်ကျသုံးဆွဲမယ်ဆိုရင်အစိုးရအဖွဲ့အစည်းတွေအောင်မြင်လာနိုင်တယ်လို့ဘျူရိုကရေစီအားနည်းပုံပြတ်သွားရင်လည်းနိုင်ငံတစ်ခုရဲ့တည်ငြိမ်အေးချမ်းမှုအထိပါချိန်ချောက်လာနိုင်စရာရှိတဲ့အတွက်ကြောင့်ဘျူရိုကရေစီရန်နေရကိုအရေးတကြီးနဲ့အထူးသတိပြုဂိုင်တွယ်ဆောင်ရွက်နိုင်ဖို့လိုအပ်ပါတယ်ဆိုတာဒါဒီနေရာမှာကျွန်တော်ဆွေးနွေးချင်တာပါ